တင့်ကိုဘုရားသခင်အမျိုးစေ့ဖြစ်နေအောင်ပြုခြင်းတို့နောက်တစ်ခုတင့်ရဲ့လက်ထက်မှာဘုရားသခင်မျိုးစေ့ပေးထားတယ်အဲ့တော့မျိုးစေ့လို့ပြောရင်လူတွေအကုန်လုံးကသွားဘာကိုသွားပြီးတန်းပြေးမြင်လဲဆိုရင်ငွေကြေးကိုပဲသွားပြေးမြင်တယ်ငွေကြေးဆိုတဲ့မျိုးစေ့ကိုဆက်အော်ဆရာကလာပြန်ပြီးနှစ်ဆဆိုတော့အေးဘောပီကန်းချင်းကြောင်းမဲ့သူဟောတော့မှာဘောလို့တွက်လိုက်မယ်အဲ့ထက်အရေးကြီးတာကျွန်တော်ပြောပြခြင်းတယ်တင့်ရဲ့ဘဝအသက်တာထဲမှာဘုရားရဲ့အလိုတော်နဲ့ညီဘုန်းတော်ထင်ရှားလာပြီတင့်ကိုယ်တိုင်ကဘဝအတိတ်ပဲရှိစေဖို့လောကမှာဖြစ်တဲ့အခါမှာဘဝစစ်မှန်တဲ့ဘဝအတိတ်ပဲကိုခံစားရစေဖို့အောင်မြင်တဲ့စစ်မှန်တဲ့အောင်မြင်ခြင်းကိုခံစားရစေဖို့စစ်မှန်တဲ့ဘဝရဲ့အတ္တတာအရတာကိုခံစားရစေဖို့ရတဲ့ဘုရားခင်ပြင်ဆင်ထားတဲ့မျိုးစေ့တွေရှိတယ်အဲ့ဒါကိုဘုရားခင်အသိမထားဘူးသိရလက်ထက်မှာအပ်ထားတယ်ဒါဆိုရင်အဲ့ဒီအရာတွေထဲကမျိုးစေ့တွေကဘာတွေလဲအများကြီးရှိပါတယ်အဲ့ဒီကနေကျွန်တော်ချက်လေးချက်နဲ့ပြောချင်နံပါတ်1ဝမ်းမြောက်ခြင်းအသီးနှံရဖို့ဂျေစုချီးမွမ်းတက်ခြင်းမျိုးစေ့ကိုဘုရားသခင်ရဲ့လက်ထက်မှာထည့်ထားတယ်အိုင်မျိုးစေ့ကိုစိုက်ပြုတ်တရရတယ်။ပြန်ပြောမယ်။သင်ဂျေစုချီးမွမ်းတက်ခြင်းမျိုးစေ့ကိုစိုက်ရင်အစင်မပြတ်ဝမ်းမြောက်ခြင်းအသီးနှံကိုရရလိမ့်မယ်။ဟာလေလုယ။ဘာကြောင့်ဝမ်းမြောက်ခြင်းကကျွန်တော်တို့အတွက်ရိပ်ဖို့လိုတာလဲလို့ပြောမယ်ဆိုရင်ဖခင်သခင်ကအစင်မပြတ်သင်ကိုဝမ်းမြောက်စေခြင်းတော်ဘုရားဖြစ်တယ်။ဝမ်းမြောက်ခြင်းထဲမှာတကူးကစီစဉ်လာတယ်။ဝမ်းမြောက်ခြင်းထဲမှာခွန်အားကစီစဉ်လာတယ်။ဝမ်းမြောက်ခြင်းထဲမှာအင်အားတွေကစီစဉ်လာတယ်။လူတယောက်ကဝမ်းမြောက်ခြင်းမရှိတော့ဘူးဆိုရင်မပျော်နိုင်မရွှင်နိုင်ဖြစ်နေပြီဆိုရင် तू ဘလောက်ပဲအရေးချင်းရှိရှိ तू ဘလောက်ပဲတော်တက်တက်အလုပ်လုပ်ခြင်းစိတ်မရှိတော့ဘူးပေါင်းဖော်ခြင်းစိတ်မရှိတော့ဘူးတွာလာခြင်းစိတ်မရှိတော့ဘူးလှုပ်ဆောင်ခြင်းနဲ့စိတ်မရှိတော့ဘူးလူတယောက်ဘသူဒီတယောက်ကမတော်ဘူးမတက်ဘူးသို့တော်သူ့မှာဝမ်းမြောက်ခြင်းရှိရဆို तू ကတိုးပွားလာတယ်တိုးတက်လာတယ်အဲကျမ်းစာတစ်ချက်မှာဗာရေးထားလဲတုတ်တန်ကျမ်းအခန်းကြီး7ခွန်အငယ်22ကိုကျွန်တော်တို့ကဖတ်ရအောင်စိတ်ရှင်လန်းခြင်းသည်ကျမ်းမှာစေတတ်၏စိတ်ပြည့်ခြင်းမူကားအယိုးတို့ကိုတွေးချောက်စေတတ်၏စိတ်ပြည့်ခြင်းရောက်လာရင်အယိုးတော်မှာတွေးချောက်သွားတယ်ဒါပေမဲ့စိတ်ရှင်လန်းခြင်းဆိုတော့ဝမ်းမြောက်ခြင်းကတော့ကိုယ့်ကိုကျမ်းမာခြင်းပေးတယ်အာမင်မကျမ်းမာတဲ့သူမြန်မာစကားမှာရှိရစိတ်ထောင်ကိုကြည်တဲ့စိတ်ကထောင်သွားရင်တော့ကိုကလည်းအဲ့နောက်ကိုလိုက်သွားတာပဲဘလောက်ပဲမမချာချာတောင်းတောင်းတင်းတင်းခိုင်ခိုင်ခန့်ခန့်ရှိနေလူပဲဖြစ်ဖြစ်စိတ်တကြာပြီးတော့မှစိတ်ကြေကွဲခြင်းရောက်လာပြီဆိုရင်တဖြည်းဖြည်းနဲ့မစားနိုင်မတောက်နိုင်ပိန်ချုံပြီးတော့အိယာတဲ့ဘုံဘုံလဲပြီးအသက်ပါဆုံးရှုံးရတဲ့အထိသွားတယ်။ဘေးကစားရလဲစိတ်ဝမ်းမြောက်ခြင်းဆုံးရှုံးသွားတဲ့လူကမကြမ်းမာခြင်းဝင်ရောက်လာ။ဝမ်းမြောက်ခြင်းဆုံးရှုံးတာနဲ့သူ့ရဲ့အလုပ်ငန်းတာဝန်တွေရက်ဆိုင်သွားတယ်။သူ့လောက်ရမဲ့မိသားစုတာဝန်တွေရက်သွားတယ်။ဝမ်းမြောက်ခြင်းဆုံးရှုံးတာနဲ့ဖခင်ရဲ့အမှုတော်တွေမှာဆက်ပြီးသွားခြင်းနဲ့ခွန်အားစွမ်းသက်တွေပျောက်ဆုံးသွားတယ်။ဒါကြောင့်စာတန်ကအရန်ပါနဲ့တယ်ယုံကြည်သူတွေစီကဝမ်းမြောက်ခြင်းကိုဆွဲယူခြင်းနဲ့အများကြီးမယူဘူးဝမ်းမြောက်ခြင်းကိုစာရန်ကခိုးခြင်းနဲ့စာရန်ခိုးခြင်းနဲ့အထဲမှာတန်ဖိုးရှိဆုံးသောအရာကဘာလဲဆိုဝမ်းမြောက်ခြင်းဖြစ်တယ်။သိရင်ဝမ်းမြောက်ခြင်းအရာဖိုးထိုက်တယ်နဲ့ညီကောင်မတို့။အာမင်။ဝမ်းမြောက်ခြင်းဆုံးရှုံးသွားရင်အရာခက်သိမ်းဆုံးရှုံးသွားပြီပဲ။မိသားစုစီကိုပြန်လာတယ်ဝမ်းမြောက်ခြင်းမရှိဘူး။အသင်းတော်မှာပါဝင်တယ်ဝမ်းမြောက်ခြင်းမရှိဘူး။အလုပ်ထမ်းမှာလုပ်တယ်ဝမ်းမြောက်ခြင်းမရှိဘူး။ကြာလိုက်အဲ့လိုကဘာဖြစ်လဲငါသေးတာပဲကောင်းတယ်ဒါပဲစဉ်းစားလာတယ်။ငါ့ကိုလူတွေလက်မခံဘူး။ငါပဲသွားတော့ဝမ်းမြောက်ခြင်းမခံစားအဲ့တော့ငါသေးတာပဲလောကမှာဘာမှအတိတ်ပဲမရှိငါသေးတာပဲကောင်းတယ်အဲ့ဘက်ကိုရောက်သွားတယ်ဆိုတော့ညီကောင်မောင်မတို့ဝမ်းမြောက်ခြင်းဆိုတော့ကျွန်တော်တို့ရဲ့အားဖြစ်တယ်အာမင်ဒါကြောင့်ကျွန်တော်အမြဲတမ်း mission trip ထွက်တဲ့ခါတိုင်းမှာ mission team မှာရှိတဲ့လူတွေကိုမှားလေးရှိတယ်ဒီ mission ထွက်တဲ့ခါမှာစာတန်ကစူးစမ်းပြီးတော့နီးပေါင်းစုံနဲ့ငါတို့စီကဝမ်းမြောက်ခြင်းကိုခိုးယူလိုက်မယ်ဝမ်းမြောက်ခြင်းကုန်တာနဲ့ဝမ်းမြောက်ခြင်းဆုံးရှုံးသွားတာနဲ့တင့်ရဲ့လက်ထဲမှာရှိနေတဲ့ဘုရားတင်ထားတဲ့ပိဋကအကုန်ဆုံးရှုံးသွားပြီပဲ။ဘုရားကကျွန်တော်တို့အစီခံတဲ့နေရာမှာဝမ်းမြောက်ခြင်းနဲ့အစီခံခိုင်းတယ်။အာမင်။ကျမ်းစာကိုဆက်ပြီးဖတ်ရအောင်။ဖိလိပ္ပိခန်းကြီး၄အငယ်၄သခင်ဘုရား၌အစီမပြတ်ဝမ်းမြောက်ခြင်းရှိကြလော့တဖန်ငါဆိုသည်ကဝမ်းမြောက်ကြလော့ထပ်ပြီးတော့မှဖတ်ရအောင်တစ်သက်အခန်းကြီး၅အငယ်၁၈ကိုလည်းတပါးတည်းဆက်ဖတ်ရအောင်။အရာရာ၌ဂျေစုတော်ကိုချီးမွမ်းကြလော့အချောင်းမူကသင်တို့သည်ထိုတို့ကျင့်စေခြင်းကယေရှုခရစ်၌ဖခင်သခင်အလိုတော်ရှိသခင်ဖခင်၌အစင်မပြတ်ဝမ်းမြောက်ခြင်းရှိပါတဲ့ဝမ်းမြောက်ခြင်းကအင်အားဖြစ်စေတယ်ညီကောင်မတို့သင်တော်သည်ဖြစ်စေမတတ်သည်ဖြစ်စေဘာမှမသိသည်ဖြစ်စေဒါမှသင်မှာဝမ်းမြောက်ခြင်းရှိနေဆိုသင်ဆက်ပြီးအမှုဆောင်နိုင်တယ်ဒါမှဘလောက်ပဲတော်ဘလောက်ပဲတရားဟောတတ်တဲ့ဝမ်းမြောက်ခြင်းဆုံးရှုံးသွားရင်သူ့အပြည့်အမှုတော်တွေကရက်သွားတယ်အဲ့တော့ mission ထွက်တဲ့ခါမှာကျွန်တော်ဘာတွေကြုံရတတ်လဲဆိုရင်သွားရင်းနေမှာဒီကနေစထွက်တဲ့အချိန်မှာပဲသူထိုင်ရမယ်ထိုင်ကုန်တခြားသူကဝင်ဦးပြီးထိုင်သွားလို့စပြီးဒေါသထွက်တယ်မကြိုက်တော့ဘူးငါထိုင်မယ်ထိုင်ကုန်စိုးရတဲ့ဥဒါမသိညာမသိတော့ဝင်ထိုင်သွားတော့ဒီတယောက်
ဖယ်ပြီးဖယ်ပြီးဘုသူ့ရှိမှာသွားအရေးရောင်ပြလဲဟိုကခတိတီပဲထိုင်နေတာစပြီမစ်ရှင်ထွက်ကဟိုတော့မရောက်သေးဘူးလမ်းမှာပြင်စပြေသနာတိုက်ဝမ်းမြောက်ခြင်းကုန်သွားပြီကိုရောက်တော့စူပုတ်ပုတ်ကြီးနဲ့ဘသူမှလည်းစကားမပြောခြင်းအေဂလီဟောမှာအေဂလီဆိုဝမ်းမြောက်ရတဲ့တဲ့ဝမ်းမြောက်စရာကောင်းတဲ့တဲ့တဲ့တင်းကောင်းကိုဟောရဲရုပ်ကြီးရဲ့စူပုတ်ပုတ်ကြီးနဲ့ကိုရောက်တော့အစားတော့ကမကောင်းဘူးငါအိမ်မှာကြတော့ဒီလိုစားအိမ်သာတက်တော့လည်းအိမ်သာမရှိဘူးဟိုမှာတွင်းနေတူပြီးတော့မှဒုတ်လေးတစ်ချောင်းနဲ့ဟိုကြည့်ဒီကြီးနဲ့တက်ရတဲ့အချိန်ကလာကြတယ်ငါအိမ်ရဘိုးထိုင်နဲ့တက်လာခဲ့တာအကောင်းတော့အခုတော့ဒုက္ခရောက်ခဏခဏဝမ်းမြောက်ခြင်းဆုံးရှုံးအောင်စာတယ်ငါလူယူတယ်ညီကောင်မတို့ကျွန်တော်တို့အင်္ဂလီတစ်ခေါက်ထွက်တော့ကအဲ့တော့ကျွန်တော်တခြားအသင်းတော်မှာအာအဲ့နေညမှာအာကျွန်တော်တို့ဒါလဟပြတရားဟောပွဲဆိုတော့ဒီတဲ့တိုင်းမှာတချင်းနေဆိုကြမယ်ပေါ့အဲ့မှာကျွန်တော်က bass guitar လေးကိုအဲ့ချိန်ကကျွန်တော်တီးနေတာအသင်းတော်ရဲ့ bass guitar လေးကိုကျွန်တော်ကတီးဦးတရားလေးတဲ့ကျွန်တော်အဲ့ bass guitar ရဲ့သဘောကြချစ်တာပေါ့နော်ငါတီးရတဲ့ bass guitar အမြဲတမ်းဖုံတုပ်ပြီးပြောင်းလက်နေအောင်အမြဲတမ်းထားတယ်လူများတီးလဲလူများတီးပြီးသွားပြီးဆိုချွေးတွေပေးပြီးတော့ညက်ပတ်သွားကျွန်တော်ကအကုန်လုံးပြောင်းလက်အောင်တုပ်ပြီးတော့မှသိမ်းတယ်သူကမသိမ်းဘူးကိုကသိမ်းပြီးတယ်နောက်ခါကြကိုတီးရရမတီးရရအဲ့ bass guitar လို့ကိုရဲ့နော်တံပိုးထားဆုံးပစ္စည်းဖြစ်နေကျွန်တော်ကအမြဲတမ်းတီးဦးတရားနဲ့လှုပ်လေရှိတယ်တရားတော့မထင်မဖဲနဲ့ဒီ gospel trip သွားတဲ့ခါကျတော့ပစ္စည်းတွေအများကြီးချရတာဟိုကားပေါ်ကနေအဲ့တော့ကျွန်တော် bass guitar လေးကိုချပြီးတော့မှကားဘေးနားမှာထောင်ထားလိုက်တာအဲ့ bass guitar ကအမေရိကန်နိုင်ငံကဆွေမျိုးတစ်ယောက်ကနော်ကျွန်တော်အသီးတစ်ယောက်ရဲ့ဆွေမျိုးကလှူထားတာအူးဖြက်ဖြက်တီးတာမှတလားတော့မကြသေးဘူးတကယ်ကိုအသက်ကြီးကျွန်တော်လည်းအရန်တမိုးထားတဲ့ပစ္စည်းကားဘေးနားမှာထောင်တာပစ္စည်းတွေချရင်ကျွန်တော်မေ့သွားတယ်ပစ္စည်းတွေတည်ရင်နဲ့ဆောင်းပေါက်တွေချဟိုအရေးချလုံရင်နဲ့အဲ့ bass guitar ထောင်ထားတာမေ့သွားတယ်ကားဆရာလည်းဘေးမကြည့်ညာမကြည့်နဲ့ကားမကိုမောင်းထွက်လိုက်တော့အဲ့ bass guitar ကားအောက်ထဲကိုလဲကျသွားပြီကားတက်ကြိတ်သွားအလဲကနေဟတ်တက်ကွဲသွားတယ်ဟာအဲ့ဟတ်တက်ကွဲတဲ့ bass guitar တို့ကြည့်ကျွန်တော်နှလုံးသားလည်းဟတ်တက်ကြီးကွဲပြီးတော့အိုးဘလို့မှမပြောရွှင်နိုင်တော့မရည်နိုင်တော့ဆရာသမားတွေအားလုံးလည်းဒီ bass guitar တစ်လက်ရဖို့ဆိုတော့တော်တော်ခက်တာလေအဲ့ခေတ်ကာလ bass guitar အကောင်ရဖို့ဆိုအရန်ကတ်တဲ့ချိန်ကာလနိုင်ငံခြားကနေလှူထားတဲ့ bass guitar ကိုကျိုးရကောင်းလားပြက်စီးရကောင်းလားတော်တော်အသုံးမကျတဲ့ကောင်ဆိုတော့မျက်လုံးတွေတော့ဝိုင်းကြည့်ကြတယ်ကျွန်တော်ခေါင်းမထောင်နိုင်တော့ဝမ်းမြောက်ခြင်းဆုံးရှုံးသွားတယ်အဲ့ညဘာနမိတ်လက္ခဏာမှမဖြစ်ဘူးဘာမှကတင်ခြင်းလက်ခံရရှိတယ်တယောက်မှပေါ်မလားဘာကြောင့်လဲအားလုံးရဲ့ဝမ်းမြောက်ခြင်းက bass guitar လေးတစ်လက်ကျိုးသွားတာနဲ့ပါသွားပြီအဲ့တော့ကျွန်တော်အမြဲတမ်းမစ်ရှင်ထွက်ထွက်တဲ့သူတို့တတိပေးတယ်ဖုံးလေးကြကွဲသွားတာတွေဖြစ်နိုင်တယ်လူတွေကိုဖြစ်စာတန်ကတော့လူကိုထိခိုက်ချင်တာထိခိုက်လို့မရတော့ရုပ်ဝတ္ထုပစ္စည်းတွေသူကဖျက်ဆီးလေးရှိတယ်ဖုံးနေကြကွဲသွားနိုင်တယ်တယောက်နဲ့တယောက်ခြေထောက်တက်နေမိလို့နာပြီးတော့မှဒေါသထွက်တာဖြစ်နိုင်နှီးမျိုးစုံနဲ့ဒေါသထွက်နိုင်တဲ့အကြောင်းအရာမျောက်များစွာရောက်လာလိမ့်မယ်အိုက်ခါမျိုးကြရင်ဘယ်တော့မှဝမ်းမြောက်ခြင်းကိုမဆုံးရှုံးစေနဲ့တင်းရဲ့ဝမ်းမြောက်ခြင်းတင်းရဲ့လက်နက်ပဲတင်းရဲ့ဝမ်းမြောက်ခြင်းတင်းရဲ့အောင်မြင်ခြင်းလက်နက်ပဲHallelujah. သင်ဝမ်းမြောက်ခြင်းတကူတော်စီစဉ်စေတဲ့လက်နက်ပဲ။အဲ့ဒီဝမ်းမြောက်ခြင်းဆုံးရှုံးသွားတဲ့တကူတော်ဆုံးရှုံးသွားပြီ။အဲ့ဒီဝမ်းမြောက်ခြင်းရှိနေတဲ့သင်ကအောင်မြင်တော်သူဖြစ်နေတယ်။သင်အပြင်တကူတော်ကစီစဉ်လို့ရတယ်။ဝမ်းမြောက်ခြင်းကိုဘယ်တော့မှဆုံးရှုံးမခံနိုင်ဘူးကိုမောင်မားတို့။လူဆိုတာခံစားချက်နဲ့တိဆောက်တော့စိတ်မသက်သာတဲ့အချိန်ကြုံရလိမ့်မယ်။ဒေါသထွက်သွားတဲ့အချိန်ကြုံရလိမ့်မယ်။ဝမ်းနေသွားတဲ့အချိန်ကြုံရလိမ့်မယ်။ကြည်ကွဲသွားတဲ့အချိန်ကြုံရလိမ့်မယ်။ဒါပေမဲ့တတိယပါချက်ချင်းတတိယပါ။ငါထဲကဝမ်းမြောက်ခြင်းကိုဘယ်သူမှလာခိုးယူလို့မရဘူး။ကြွေးကြော်ပါ။စာရန်ပင်ငါစီကဝမ်းမြောက်ခြင်းဘယ်တော့မှလာခိုးယူလို့မရဘူးပြန်ပြောလိုက်သူအမိကုန်ပြီးထွက်ပြေးသွားလိမ့်မယ်ဟာလေလုယာအာမင်ဟာလေလုယာအဲ့ဝမ်းမြောက်ခြင်းအမြဲတမ်းတည်ဖို့သင်ပါလို့ဘုလို့လဲသိလားအမြဲတမ်းကြီးစူးတော်ချီးမွမ်းခြင်းမျိုးစေ့ကိုစိုက်နေဖို့လိုအပ်တယ်ကြီးစူးတော်ချီးမွမ်းပါကောင်းသည်ဖြစ်စေဆိုးသည်ဖြစ်စေကြီးစူးတော်ချီးမွမ်းဘေးစကီတာလေးကွဲသွားတယ်ကိုရောကြီးစူးတင်တယ်ကိုသချင်းဆိုတဲ့ကီးမတဲ့ပဲနဲ့အတန်ကြောင်သွားတယ်ရှက်လိုက်တာလူတွေများကြီးကကြည့်နေကိုသချင်းဆိုလိုက်မှအတန်အီးဆိုကြောက်ကဲသွားပစ်ကိုကြော်ထွက်သွားတာဟာရှက်လိုက်တာရှက်ဒီကွဲဒါမှကိုတော့အရှက်ကွဲခြင်းတွေဂျေစုတင်နေကိုကိုလာပြီးထိုးနေတဲ့သူတွေကြုံရတယ်ဂျေစုတင်နေကိုကိုဂီးမဆိုင်တဲ့သူတွေကြုံရတယ်ကိုတော့အဲ့အတွက်ဂျေစုတင်နေကိုတစ်ချိန်လုံးအပြစ်ပြောနေသူထားပြီးတော့ကြောင့်ဂျေစုတင်သူ့အပြင်ကိုရတဲ့ထဲမှာအသီးတွေများကြီးသီးတယ်အရင်ကတော့သီးနေတာဒူးရင်သီးတွေကြီးပဲအဆူတွေကြီးပဲအခုတော့ဘာဖြစ်စိတ်ရှည်ရှင်သီးခံကြီးအသီးသူ့အပြင်သီးလာရသူ့ကိုဂျေစုတင်ရမှာတင်နှစ်တစ်ကူးလုံးလက်ဆောင်တွေပါပြီးပြင်သူ့ကိုသွားပြီးဦးဖျက်ဖျက်ပေးတင်တာတင်ကိုမကြည့်မရတဲ့သူတွေကိုလေနော်အဲ့လိုပြောလို့ကိုစီလက်ဆောင်ရလိုက်ငါ့ကိုဒီတယောက်များမကြည့်လို့များမရဘူးလားဆရာတက်တက်ပြောလို့ငါများလာပေးတာလားထင်နေဦးမယ်ပေးတင်တယ်ပေးတင်တယ်အဲ့လိုလူတွေတေချာဂုံပြုတ်တင်တယ်အာမင်သူ့အဖေကိုကလေအသက်တာထဲမှာကြီးထွားလာတာမဟုတ်ဘူးလားတီးခန့်ချင်းတိုးလာတယ်ကိုကိုတီးခန့်ချင်းတိုးတော့အမြဲတမ်းလှုပ်ပေးတဲ့သူတယောက်ဘုရားသခင်ထားပေးတာဂျေဇုတော်ချီးမွမ်းရမယ်အရာခက်သိမ်းတော့ဂျေဇုတော်ချီးမွမ်းအကြောင်းတရက်တော့ရှင်ဘုရင်တစ်ပါးကသူ့ရဲ့မူကြီးမဲ့ရာထဲမှာဝင်းကြီးတယောက်ကအမြဲတမ်းဂျေဇုတော်ချီးမွမ်းတတ်တယ်ဟာလေလုယာကိုတော့ကောင်းမြတ်လိုက်တာကိုတော့ဂျေဇုတင်တယ်ဒါလေးကတော့ပုံဥပမာလေးလောက်ထားတာပေါ့
ဂျေဇုတင်တယ်တစ်ချိန်လုံးဂျေဇုတင်လုံးတော့ဘုရားသခင်ဂျေဇုတင်တယ်ဟိုဟာဆိုလဲဘုရားသခင်ဂျေဇုတင်ဒီဟာဆိုလဲဘုရားသခင်ဂျေဇုတင်တယ်ရှင်မယားသူ့ကိုမြှောက်စားလဲဘုရားသခင်ဂျေဇုတင်တယ်ရှင်မယောဂျေဇုမတင်ဘူးဘုရားသခင်မဂျေဇုတင်တယ်ဂျေဇုတင်တယ်ကြီးပဲတစ်ချိန်လုံးတော့ဘုရားရှင်မယားအမြင်ကက်လို့ကဲသူ့ရဲ့လက်တန်းဖြတ်လိုက်ကွာဒီကောင်ဘာလို့အုံးမလားဘာလို့နိုင်အောင်မလဲသူဘယ်လိုထွက်လာမလဲနားထောင်ကြည့်အောင်လက်တန်းဖြတ်ပလိုက်တယ်ဟာလက်တန်းပြတ်သွားတဲ့ကြောင့်ကိုရောကိုဂဘုရားကိုယေရှုတင်တော့တော်တော်သားထွက်တယ်။ဒါမှတရက်တော့ဒါအမဲလိုက်ရင်းနဲ့မှတော်လိုက်ထွက်ရင်းနဲ့မှလူစုကွဲသွားပြီးရှင်ပြန်နဲ့အဲ့ဒီလက်တန်းပြတ်တဲ့အမူကြီးမရပဲကြံခဲ့တာ။လူစုလူရိုင်းနေနဲ့လက်ထဲကိုရောက်ပြီးဖန်ခံရတယ်။ဖန်ခံရပြီးတော့လူရိုင်းနေကသူတို့ကိုမိဖို့နဲ့တေးချပုံပြီးတော့မှရစ်ပူစော်ဖို့အတွက်ပြင်ဆင်တာပြီးတော့မှခေါ်လာတဲ့ခါကျတော့အဲ့ဒီယေရှုတော်အမြဲချီးမွမ်းတတ်တဲ့ဝင်ကြီးကအသက်ကလွတ်သွားပြီးတော့မှရှင်ပြန်ကမိတယ်မှာရှုပ်ချင်းခံရပါကြောင့်လေရစ်ပူဇော်ရင်နဲ့ကိုခန္ဓာအားလုံးကခြေပြားကနေကောင်းပြားဒီအကုန်လုံးဆင်းလုံးလျှော့ဖြစ်နေရမယ်အခုဒီတယောက်ကလက်တန်းပြတ်နေလို့သူ့ကိုရစ်ပူဇော်လို့မရဘူးတဲ့နတ်ဆရာကြီးကသူ့ကိုခေါ်သွားလိုက်တော့ဆိုတော့သူကအသက်လွတ်သွားတယ်ဟာလေလုယဘယ်တော့မှတင့်တော့အဆိုးမရှိပါဘူးယေရှုတော်ချီးမွမ်းပါအရာရာ၌ယေရှုတော်ကိုချီးမွမ်းပါဟာလေလုယအဲ့ဒီချီးမွမ်းခြင်းတော့ဘုရားရဲ့အံ့ဩဖွယ်ရာနှမိတ်လက္ခဏာတွေတင်မြင်တွေ့လာရလိမ့်မယ်ဘုရားနာမတော်ပြုံးကြည့်ပါစေ